2019年မဟာသကြံအကျိုးနည်းကနေ2021ခုရန်ကုန်ပြည်သူ့စေယုံကြီးကိုလူနာ920ယောက်ရှိခဲ့ပြီးအရင်နှစ်ကထက်ပိုမိုများပြားခဲ့တယ်လို့သိရပါဗျ။အဲလိုရောက်ရှိခဲ့တဲ့လူနာ930လေးဦးထဲမှာမတော်ရင်မတော်တဆမှုကြောင့်ရောက်ရှိလာသူဟာအများဆုံးဖြစ်ပြီးလူနာ230ဝန်းကျင်ကဖြစ်ကာစကဲမတော်တဆမှုကြောင့်ရောက်ရှိလာသူ230ဝန်းကျင်ကရှိပြီးဒုတိယအများဆုံးဖြစ်တယ်လို့သိရပါဗျ။ မဟာသကြံကာလအတွင်းရန်ကုန်ပြည်သူ့စေယုံကြီးကိုရောက်လာတဲ့လူနာအခြေအနေနဲ့ပတ်သက်ပြီးစေယုံအုပ်ဒေါက်တာခင်တန်ကြီးမြင့်ကအခုလိုပဲပြောပါဗျ။ဒီကြံကာလမှာဒီခန့်ရက်ဖြစ်ပေါ်တဲ့လူနာဥယျာဉ်ကိုကျမတို့ကဒီလူနာပြည်သူလို့ပေါ့အမျိုးသားလေးခွဲပြီးကျမတို့ကနော်ဒီမျိုးသားလေးခွဲပြီးကျမတို့ကမှတ်တမ်းတင်တာပေါ့နော်။အဲ့ဒီမှာမှာကျမတို့ပထမဆုံးဘာလို့အမျိုးသားထားလာလဲဆိုတော့ကျမတ
တယ်ပေါ့နော်နောက်တစ်ခုကကျတော့ဒီခုနပြောအချင်းချင်းခက်ရံဖြစ်ပေါ်မှုပေါ့နော်အဓိကရံဖြစ်တော့ဒေါသနဲ့ရံဖြစ်တာပြည်ပြည်ဗန်းနဲ့ပဲပြည်ပြည်အဲခက်ဖြစ်ပေါ်မှုကြောင့်ရရှိတဲ့လူနာရီလည်းရှိတယ်အဲပြည့်ရကကျတော့ရင်းနှစ်တည်တဲ့ရှိတယ်ကျွန်တော်ဓာတ်လိုက်နော်နော်ဒါလည်းလို့အသက်ဆုံးတဲ့လူနာတွေနဲ့မျိုးစားထည့်ရတယ်။နောက်ပြည့်အခါကျတော့အခြားသောလူနာမျိုးစားတွေရှိရပေါ့။အခြားသောလူနာမျိုးစားတွေမှာတော့ညသောအဖြစ်ကျွန်တော်လုပ်ငန်းခွင်မှာပဲဖြစ်ဖြစ်အခုနေအိမ်တွင်းမှာပဲဖြစ်ဖြစ်တင်းကျပ်မတက်မှာလေယာပဲဖြစ်ဖြစ်တင်းကျပ်ကားနဲ့လေတာပဲဖြစ်ဖြစ်ဟိုနုံနာပြောသလိုပေါ့အစစ်တက်နေဖြစ်တယ်ပေါ့။အစစ်တက်မှာညသောအဖြစ်ဘလို့ဟာမျိုးလေးပါလဲဆိုတော့ slip and fall ပေါ့နော်။ချော်ကြတယ်အဘွားပြုတ်ကြတယ်အမြင်ပြုတ်ကြတယ်မျိုးစုံပေါ့နော်။ပြုတ်ကြနေမျိုးစုံနဲ့ရောက်ရှိလူနာလေးတွေနဲ့ဆိုပြီးတော့ကျွန်တော်မျိုးစားတွေခွဲထားတယ်ပေါ့နော်။ဒါပြင်မဟာသံဃာကာလအတွင်းရန်ကုန်ပြည်သူစေယုံကြီးကိုရောက်ရှိလာတဲ့လူနာတွေထဲမှာအသက်တေဆုံးလျက်ရောက်ရှိလာတဲ့လူနာတွေအကြောင်းနဲ့ပတ်သက်ပြီးတော့လည်းရန်ကုန်ပြည်သူစေယုံအုပ်ကအခုလိုပဲပြောပါဗျာ914ဦးဆိုတာကျွန်တော်တို့စီကိုရောက်ရှိတယ်ပြည်ပလူနာတော့600ကျော်ရှိတယ်။နောက်အတွင်းလူနာပြည်ကျွန်တော်တို့ကုသမှုနော်စေယုံတင်လာရတာအလုံးပေါင်းလူနာပေါင်း300နော် average ဆို300နဲ့12ရောက်ပေါ့အတိအကျဆိုရှိတယ်။အဲ့ဒီထဲမှာမှ broad debt လို့ခေါ်တာပေါ့ကျွန်တော်တို့ကအသက်ခန္ဓာမှာအသက်မပါဘဲနဲ့ခန္ဓာကိုယ်ပဲရောက်ရှိတဲ့လူနာတော့ဒီနေ့ဆို6ဦးရှိပြီပေါ့မျိုးသား6ဦးပေါ့နော်အဲများသောအားဖြင့်တော့အာတီတွေပဲများတယ်အဲဘလူဟာမျိုးလေးလဲဆိုကလေးတွေကသူ့ဘောင်အချင်းမှာကစားနေရယ်စိုက်ကဲကအမူးကြီးမောင်းပြီးတော့ဝင်တိုက်တယ်ဒါမျိုးလေးတွေလည်းရှိတယ်ခုနကဘယ်သူလိုပေါ့ကားနဲ့ညက်ပြီးတော့ဓာတ်တိုင်နဲ့ညက်ပြီးတော့တဲ့ဆိုအာတီတွေပဲများတယ်ရှိချင်ပါပြီးခဲ့တဲ့2018ခုနှစ်မဟာသံဃာကာလအတွင်းရန်ကုန်ပြည်သူစေယုံကြီးကိုရောက်ရှိလာတဲ့လူနာဦးရေ830ဦးရောက်ရှိခဲ့တယ်လို့သိရပါဗျ